ောက် fast charge ဆိုပြီးတော့ဈေးကွက်ထဲမှာတော်တော်လေးနာမည်ရနေ Infinix Note 30 Pro လीသူက 8K RAM 256GB RAM မှာသူ 6,900 နဲ့ကြတယ်အခုငွေဈေးနဲ့ဆိုလို့ရှင်သူက fair ဖြစ်တယ်တန်တယ်လို့ပြောလို့ရတယ်ဒီဖုန်းကတကယ်ပဲ all rounder ကောင်းတဲ့ဖုန်းလေးဖြစ်နေမှာဆိုတော့စိတ်ဝင်စားလို့ဟနေတိတိကျကျသုံးကြည့်ပြီးတော့ဒီနေ့ video လေးမှာ full review လေးလုပ်ပေးသွားမယ်စိတ်ဝင်စားလို့ရှင်အစားနေဆုံးကြည့်ပြီးနော် let's get startဟုတ်အလားမင်္ဂလာပါဟနီဘီပိချ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဟနီတက်တက်ဖြစ်ပါရယ်ကဲ Infinix Note 30 Pro လေးပထမဦးဆုံးဒီဖုန်းရဲ့ highlight အဖြစ်ဆုံးအချက်ကိုအသားပေးကြော်ညာထားတဲ့အချက်ကိုပြောပါဆိုတော့သူ့ရဲ့ battery နဲ့ fast charging ပေါ့နော် battery က 5000mAh battery ကို 68W fast charging သုံးပေးထားတယ်ဒါကဒီ mirage ဖုန်းတွေထဲမှာသူနဲ့ဈေးနှုန်းတူဖုန်းတွေနဲ့ရှင်လို့ရှင်တိတ်ပြီးတော့အံ့ဩစရာတော့မကောင်းပင်မဲ့လေဟနီဘူးကို unboxing လုပ်ပြီးတော့တွေ့လိုက်တဲ့ 50W fast ဒီ wireless charging ပေါ့နော်သူမှတခါတည်းပါတယ်ပြီးတော့ဒီဖုန်းက wireless ပါ charge လုပ်လို့ရတယ်ဆိုတော့ mirage ဖုန်းတစ်လုံးမှာဒီလိုမျိုးနည်းပညာမြင့် wireless charging technology ကိုထည့်ပေးထားတာကတကယ်ဝင်ဝေကမ်းဖြစ်တယ်ပြီးတော့နောက်တစ်ခုက wireless charging pad ကိုပါတခါတည်းထည့်ပေးထားတာမဟုတ်လို့ရှင်ဒီလိုအပြင်မှာသွားဝင်9,300လောက်ပေးရတယ်ပေါ့နော် wireless charging တခါတည်းထည့်ပေးထားတာဆိုတော့မိုက်တယ်ဒီ wireless charging နဲ့ဒီလို smart watch တွေရောတခြားပေါ့နော် wireless twin လို့ရ device တွေပါ twin လို့ရတယ်ပေါ့နော်သူရဲ့9000mAh battery ကိုအပြည့်သွင်းမှုဆိုတော့တနားကြီးကြော်လောက်ကြာတယ်68W အထက်ရတဲ့ charging speed တခုအနေနဲ့တော့အမြန်ဆုံးတော့မဟုတ်ဘူးမစိုးဘူးလို့တော့ပြောလို့ရတယ် battery usage အနေနဲ့ဟန်ဒီစမ်းသုံးကြည့်တာ YouTube 1 hour ကို 10% ကုန်တယ် Mobile Legend 1 hour ကို 15% နဲ့အခုလက်တော်ကြော်ညာတွေတက်နေတဲ့ Source Game ကို 1 hour လောက်ဆော့တာဆိုလို့ရှိရင် 10% လောက်ကုန်တယ်ဒါကြောင့်မို့ battery အားကတစ်နေ့တာလုံးကောင်းကောင်းမွန်မွန်အသုံးပြုလို့ရတယ် battery life လို့ပြောလို့ရတယ်နောက်တဲ့ဒီဖုန်းကိုမဖြစ်မနေရွေးသိမ်းတဲ့အချက်လေးတစ်ချက်ကတော့သူ့ရဲ့ displayမြင်ရတဲ့အတိုင်းပဲလုံးဝကို full view ပုံစံရသွားတယ်အောက်ကချင်းကလည်းမရှိသလောက်ကိုပါသွားတယ်ဖန့်ချိုးလေးကလည်းတိတိလေးဆိုတော့လူကြီးတွေအတွက်ပဲဖြစ်ဖြစ်လူငယ်တွေစာဖတ်ဖို့ဗီဒီယိုကြည့်ဖို့ entertainment ဘိုင်းအတွက်ဆိုလို့ရှင်တော်တော်လေးကျေတဲ့ display လို့ပြောလို့ရတယ်စမ်းပစ်ကိုမှ OLED display ကိုသုံးမိထားတာဖြစ်လို့ entertainment ဘိုင်းမှာဗီဒီယိုကြည့်ရတဲ့အခါမှာဆိုလို့ရှင်စိုတောက်နေတဲ့ experience ကိုရမှာဖြစ်တယ်120Hz refresh rate ကိုတော့သုံးမိထားတာ။နေရောင်အောက်မှာတော့တအားလေးနဲ့ display မျိုးမဟုတ်ဘူး။ဒီတစ်ချက်တော့နည်းနည်းလေးအားနေလိမ့်မယ်။ Media consumption အတွက်ဆိုလို့ရှိရင်တော့ Infinix Note 30 Pro လေးကစိတ်ကြည်နေမှုအပြေအဝပေးစွမ်းနိုင်တဲ့ display လို့ဟန်ဒီမှတ်ချက်ပေးလို့ရတယ်။ Media consumption နဲ့ဆက်ပြီးပြောရမယ်ဆိုလို့ရှိရင်ဒီဖုန်းရဲ့နောက်ထပ်အားသာနည်းရဲ့တစ်ခုက JBL tuning လုပ်ထားတာပေါ့နော်။ဆိုတော့ဟန်ဒီဆက်ဆက်ချင်းဒီဖုန်းကိုကင်ပြီးအသံဖွင့်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်မထင်မှတ်ထားရအောင်တော်တော်လေးကျယ်တယ်။ကြည်လဲကြည်ရဲ့အသံတစ်ခုနဲ့တစ်ခုပြက်ပြက်တသားကြားနေရတယ်ပေါ့နော်။တခုရှိတာက GBL ကျွန်းင်းဆိုပြီးတော့ base sound ကနည်းနည်းလေးနည်းတယ်အမြင့်တန်တွေကိုအသာပေးနေတယ်လို့ခံစားရတယ်။ဘာပဲဖြစ်ဖြစ် overall အနေနဲ့ပြောရမယ်ဆိုလို့ရှိရင်သူပေးရတဲ့ဈေးနဲ့ speaker quality ကတော့ကောင်းတယ်လို့ပြောရမယ်ကဲသဘောကျတဲ့အချက်လေးတွေကောင်းတဲ့အချက်လေးတွေပြောပြီးသွားပြီအဲ့ဒီသဘောမကျမိတဲ့အချက်လေးတခုနဲ့စလိုက်ရအောင်သူ့ရဲ့ဒီဇိုင်းပိုင်းပေါ့နော်ဆိုတော့ကင်မရာဘက်မြေကတော်တော်လေးထွက်နေရဲ့ပြီးတော့ကင်မရာတွေကလည်းကင်မရာအလုံးလေးတွေကလည်းပြူးပြီးထွက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဟန်ဒီရဲ့ personality အရဆိုလို့ရှိရင် minimalist ဘက်မသွားဘူးရိုးရှင်းတဲ့ဘက်ကိုမသွားတာဖြစ်တဲ့အတွက်ကြောင့်မလို့မြင်လိုက်တဲ့အခါမှာဆက်ဆက်ချင်းတွေ့တွေ့ချင်းမှာဒီဇိုင်းမျိုးတော့သဘောမကျအောင်ဆိုပြီး feeling တစ်ခုတော့ရတယ်ဒါပေမဲ့တစ်ခုရှိတာ gradient color ပြေးနေတာလေးကတော့လူငယ်တွေသဘောကျမဲ့ပုံစံလေးတော့ဖြစ်တယ်နောက်တစ်ခုကသူကဒီဖုန်းကို4000ဆက်ဆက်ပုံစံအချိုးမျိုးသွားထားတယ်4000ဆက်ဆက်မှာလည်းဒီဘေးပေါင်လေးရဆိုလို့ရှင်ချွန်တူပြီးထွက်မနေရဖြစ်တဲ့အကြောင်းဖုန်းကင်တဲ့အခါမှာဆိုလို့ရှင်တော့တက်တောင့်တက်တာရှိတယ်ဖုန်းလေးကနည်းနည်းလေးတော့လေးတယ်ဘေးက quality ဘိုင်းမှာလည်းတော်တော်လေးကြည့်ကြည့်လေးရှိတဲ့ထဲမှာပါတယ် performance ဘိုင်းမှာဆိုလို့ရှင်သူသုံးမိထားတာက media tech ကဟီလီယို G99 chipset ဒါကိုတော်တော်များများ gaming SoC ဆိုပြီးတော့ကြော်ညာခေါင်းလားဆိုပြီးစိတ်ဆိုးနေကြတယ်ပေါ့နော်တကယ်တမ်းဟန်ဒီတို့ user experience မှာသုံးကြည့်တဲ့အခါမှာ game show ကြည့်တဲ့အခါမှာဆိုလို့ရှင် smooth ဖြစ်တာကိုတွေ့ရတယ်Wi-Fi နဲ့ဟန်ဒီစမ်းဆော့ကြည့်ရတဲ့အခါမှာဆိုလို့ရှင် Mobile Legend မှာဆိုလို့ရှင် Super Refresh Rate Ultra Graphic နဲ့ဆော့လို့ရတယ် Source Game မှာဆိုလို့ရှင်တော့ High Graphic နဲ့ဆော့လို့ရတယ်ဆိုတော့အဲ့လို setting ကြီးကြီးမားမားတွေနဲ့ဆော့ကြည့်တဲ့အခါမှာဒီဖုန်းကအရင်ကြီးပူတက်လာတာပြီးတော့ခါကျတော့ထစ်သွားတာတွေလက်သွားတာတွေမရှိတာတွေ့ရတယ် Gaming Mic နဲ့ဆက်ပြီးပြောရမယ်ဆိုလို့ရှင်သူက Gamer တွေအတွက်အထူးဒီ features တွေထည့်ပေးထားတယ်ပေါ့နော်ဥပမာအဖြစ်ဆိုလို့ရှင် Bypass Charging ပေါ့နော်သူကဖုန်းကိုအသွင်းနေနေ Game ဆော့တဲ့အခါမှာဆိုလို့ရှင်လည်း Battery ကိုမထိခိုက်အောင်ပြီးတော့ Battery ပူမလာအောင်ဖုန်းကြီးပူမလာအောင်လုပ်ပေးထားတဲ့ features တွေပါတယ်တကယ်တမ်းဟန်ဒီ bypass charging မှုနဲ့လုပ်ကြည့်ရတဲ့အခါမှာ game ဆော့ကြည့်ရတဲ့အခါမှာဆိုလို့ရှင်လည်းပူတက်လာတာမျိုးတွေ့ရအောင်အဲ့တော့ဒီဖုန်းက gaming ဖုန်းလားမင်းနေကြတဲ့သူအတွက်အဖြေကတော့ game အကြီးစားတွေကိုအမြင့်ဆုံးစက်တင်နဲ့အချိန်အကြာမှအကြာကြီးဆော့ရတဲ့သူမဟုတ်ဘူးဆိုလို့ရှင်တော့တော်ရုံ game လောက်နဲ့ဆိုရင်တော်တော်လေး handle လုပ်နိုင်တဲ့ performance ကောင်းတဲ့ဖုန်းတစ်လုံးကိုပြောရမှာပါ
ကဲနောက်တစ်ခုကတော့ software ပိုင်းပေါ့နော် Android တပ်သင်းပေါ့အခြေခံထားတဲ့ HOS software သုံးမိထားတယ် Global UI တစ်ခုအနေနဲ့ Google Play Service တွေကောင်းကောင်းသုံးလို့ရတယ်ဒါပေမဲ့ bloatware တွေနည်းနည်းများတယ်အသုံးမဝင်တဲ့ application တွေထည့်ပေးထားတာကိုတွေ့ရတယ် disable လုပ်လို့ရတယ်ဆိုပေမဲ့ uninstall လုပ်လို့မရဘူးနောက်တစ်ခုကသူ့ရဲ့ UI ဘိုင်းမှာဆိုလို့ရှင်တခြား Android က UI နေနဲ့မတူဘဲနဲ့ quadrant နေတဲ့ feature လေးတွေပါနေတာကိုလည်းနေတွေ့ရတယ်။ဥပမာအဖြစ်ဆိုလို့ရှင် folder တစ်ခုကနေနောက်တစ်ခုကိုဘယ်ညာပို့ပြီးတော့သွားနိုင်တာတွေ app drawer ကို download သုံးမလားဘေးတိုက်သုံးမလားရွေးနိုင်တာတွေ floating window ကိုလွယ်လွယ်ကူကူခေါ်လို့ရတာတွေပေါ့။ဒါပေမဲ့ anyways မြန်မာနိုင်ငံဈေးဝက်ကိုလည်းရောက်တာမကြသေးဘူး။ global ဈေးဝက်ကိုလည်းရောက်တာမကြသေးတဲ့ software တစ်ခုအနေနဲ့တော့လိုအပ်ချက်လေးတွေရှိနေသေးတယ်လို့ဟန်နေမြင်တယ်။နောက်ပိုင်းရှိရှိ software support တွေပေးပါမလားဆိုတာတွေကလည်းမျိုးဒါဟိုနည်းနည်းဒီနည်းနည်းအားနည်းချက်လေးတော့ရှိတာပေါ့နော်။နောက်ကြောဘက်မှာကင်မရာ3လုံးကိုတက်ဆင်ပေးထားတယ်။ main camera က 108 megapixel ပြီးတော့ macro sensor နဲ့ depth sensor ရယ်။ဒီနေရာမှာ macro sensor နဲ့ depth sensor အစားသူက main camera မှာ OIS ထည့်ပေးလိုက်မယ်ဆိုလို့ရှိရင်တော့ကင်မရာပို့ပြီးတော့ကောင်းသွားမယ်။ user experience ပို့ကောင်းသွားမယ်။ stabilization ဓာတ်ပုံရိုက်တဲ့အခါမှာ video ရိုက်တဲ့အခါမှာ stabilization ပို့ကောင်းသွားမယ်လို့ဟန်နေမြင်တယ်။စဖီကတော့32 megapixel သုံးမိထားတယ်။ image quality အနေနဲ့ဆိုလို့ရှိရင်နှိဘက်ရရညဘက်ရရသူ့ရဲ့ main camera က average ရှိရဆိုတဲ့အနေထားတစ်ခုပေးဆက်နိုင်တယ်။ white balance ကောင်တိတ်ပြောမငြင်းဘူးပေါ့နော်။နိုင်မှုရိုက်မယ်ဆိုလို့ရှိရင်တော့ 4 to 5 second လောက်တော့ကြာတယ်။ sharpness တအားများတာအကွက်တွေထတာလေးရောကြုံရတတ်တယ်။ဒါက handy review လုပ်တဲ့သူတယောက်အနေနဲ့နည်းနည်းလေးအပြည့်ရှာပြီးပြောကြည့်ရပါပေါ့နော်။တကယ်လို့ social media ပေါ်တင်မယ်ဆိုလို့ရှိရင်တော့အသင့်သင့်ကောင်းတဲ့ဓာတ်ပုံမျိုးထုတ်ပေးနိုင်တာတွေ့ရတယ်။ဓာတ်ပုံပုံထွက်တရတည်တတ်တယ်ဆဖီကလည်းအလင်းအောင်အားကောင်းမယ်ဆိုလို့ရှင်ပုံထွက်လေးရကောင်းတယ်ဗီဒီယိုရမယ်ဆိုလို့ရှင်တော့ 2K တရလို့ရပြီးတော့ဆဖီကင်မရာ 1080p တရလို့ရမယ်ဘေးကွာလီတီဘိုင်းမှာအကောင်းဘက်ကထပ်ပြောရရင်သူ့မှာ IP53 ကို certified လုပ်ပေးထားလို့တော်ရုံရေးစင်တာရေးဆိုတာလောက်ကိုခံနိုင်တယ် performance ဘိုင်းပိုကောင်းအောင်လို့ boost လုပ်ပေးထားတာက 8GB RAM ကိုမှသူက virtual 8GB RAM မှာထပ်ပြီးတော့ထည့်ပေးထားတာကဲ conclusion ပြောရမယ်ဆိုလို့ရှင်တော့ Infinix Note 30 Pro ကသူတို့ကြုံညာထားသလိုအဖက်ဖက်ကနေကောင်းအောင်ဖက်ဖက်ကနေ300အဆင်ပြေအောင်လို့ feature တွေကိုတိတိကျကျအသေးစိတ်ဒါ attention to detail ထည့်ပေးထားတာဟာနေတွေ့ရတယ်။အရင်ကြီးထူးချွန်ပြီးတော့ကောင်းနေတဲ့ဖုန်းတစ်လုံးလို့ပြောလို့မရဘူးဆိုရင်တောင်မှသူ့ရဲ့ wallet ချက်ချင်းပါတာတွေပြီးတော့သူ့ရဲ့ software ဘိုင်းတွေပြီးတော့ display ကျဲတာတွေကဒီဖုန်းကို300တော်တော်လေးကို fan ဖြစ်တဲ့300အဆင်ပြေတဲ့ဖုန်းတစ်လုံးကိုခံစားရတယ်။အဲ့ဒါကြောင့်မဟန်ကြီးကတော့ဒီ Infinix Note 30 Pro လေးကိုဈေးနှုန်းတင့်တင့်ပြီးတော့ဘတ်စုံ300အဆင်ပြေတဲ့ all-rounder ဖုန်းတစ်လုံးရှာနေတယ်ဆိုလို့ရှိရင်တော့ဒါလေးကရွေးချယ်လို့ရတယ်လို့ပြောနေနေကုန်ချုပ်လိုက်ပါတယ်။အခုကြည့်နေတဲ့သူတွေရောဒီဖုန်းနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲ comment အောင်မှာပြောပြသွားပါဒီဖုန်းကိုကြိုက်လား handling နဲ့အတူတူဈေးနှုန်းပေးသွားပါအောင်နော်။စာအနေဆုံးလေးကြည့်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးတက်တာ။